မင်္ဂလာပါပြည်ထောင်ထိုင်မင်္ဂလာနေ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ပရိသတ်တို့အတွက်အေယာဝင်ပုံမြင်တွေထက်စိတ်ဝင်စားစရာကောင်းတဲ့ကဘာတဝန်းကလူနေအေယာတွေအောက်မှာတွေ့ရှိတဲ့ထူးထူးဆန်းဆန်းအကြောင်းအရာတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ကဲဒီတော့အေယာတွေအောက်မှာဘာတွေဘလို့များထူးဆန်းတဲ့အရာတွေရှိသလဲဆိုတာကိုကျွန်တော်တို့ကဘာပတ်ပြီးရှာဖွေမှွေးနှောက်ကြည့်အောင်ပါ။အေယာဝင်သားရဲ့ကျွန်တော်တို့ငငယ်တော့ငါညာဘက်အိတ်ဖို့အတွက်မီးပိတ်ပြီးပြီဆိုရင်တော့စိတ်လုံခြုံစေဖို့အတွက်ကိုယ့်ရဲ့အေယာအကိုပြန်ငုပ်ကြည့်ပြီးစိတ်ချလက်ချအိတ်ဖူးကြပါပါအခုကျွန်တော်ပြောပြပေးသွားမယ် Guy Waiter ဆိုတဲ့ဇင်ဘာဘွေနိုင်ငံကျော် Crack ကကစားသမားကတော့သူ့အိတ်တဲ့ချိန်မှာအေယာအကိုကြည့်မိခဲ့ပုံမပေါ်ပါဘူး2013ခုနှစ်မှာတော့ Guy Sir သူ့ရဲ့အိမ်ကအေယာပေါ်မှာပုံမှန်အတိုင်းနေရလို့အိတ်ဆက်အနာယူရေးမနှက်ခင်းတော့နိုးထလာခဲ့ပါတယ်သူဟာနွေနိုပြီးခြင်းမှာပဲမျက်နှာတိခါ braver စားဖို့အောက်ထက်ကိုဆင်းသွားရင်အိမ်ကူဖြစ်သူကိုသူ့ရဲ့ခံကိုရှင်းဖို့ဆေးလွတ်လိုက်ပါတယ်ဒီလိုနဲ့ guys လဲအေးလူလူနဲ့မနက်စာစားနေသူအခန်းထဲကနေအိမ်ကူနဲ့ကြောက်လန့်တကြားအော်တန်ကိုကြားလိုက်ရပါတယ်ဒါကြောင့်မလို့ guys လဲစိုးရင်ကြီးစွာနေပဲသူ့ရဲ့ခံကိုပြေးကြည့်တဲ့အခါမှာတော့မထင်မထားတဲ့မြင်ကွင်းတစ်ခုကသူ့ကိုစောင့်ကြိုနေပါတယ်ဟုတ်ပါတယ်သူတွေးလိုက်ရတာကတော့သူတညာလုံးအိတ်ခဲတဲ့အိယာအောင်မှာပေါင်330လောက်အလေးချိန်ရှိတဲ့အိယာမှာမိချောင်းကြီးတကောင်ဝင်ပြီးအိမ်နေခဲ့တာပါအဲ့ဒီနောက်မှာတော့တောရင်တလိမ့်ဆန်ထိမ့်သိမ့်ဆောက်ရှောက်ရဲ့အဖွဲကိုပါခေါ်ပြီးအဲ့ဒီမိချောင်းကိုရှင်းထုတ်လိုက်ရပါတယ်။ကဲကို့လူကြီးဂိုင်းစတိုလိုမျိုးဒီမိချောင်းကရင်အောက်ဝင်အိတ်တာကိုမသိရအောင်ခမရဘလိုများအိတ်နေတယ်လေဗျာ။မိုင်မဲတဲ့ပင်ကူ။တင်ဟာကျွန်တော်လိုမျိုးလူအယောက်တန်းမှာတယောက်ဖြစ်တဲ့အာခရိုနိုဖိုးဘီယာဆိုတဲ့ပင်ကူကြောက်တဲ့ယောဂါရှိမယ်ဆိုရင်တော့အခုပြောပြမယ့်အပိုင်းကိုမျက်စိလေးခွဲပြီးကြည့်ဖို့တတိပေးပါရစေ။2011ခုနှစ်တုန်းကအစိပ်ပြင်းဆုံးတောင်အမေရိကကပင်ကိုတကောင်ပြစ်သတ်မှတ်ထားကြတဲ့ဒီပင်ကိုရဲ့အကြောင်းကိုတော့ Guy Watson ဆိုတဲ့ပုဂ္ဂိုလ်ထက်ဘယ်သူမှပိုသိနိုင်မယ်မထင်ပါဘူး။ Equator နိုင်ငံ Napo ပန်းချန်နာကဟိုတယ်တစ်ခုမှာတပ်ပုံရိုက်အပန်းဖြေဖို့တရောက်လာတဲ့ Guy တယောက်သူ့အခန်းကအိယာပေါ်မှာမထင်မထားတဲ့မြင်ကွင်းတစ်ခုမြင်ခဲ့ရပါတယ်။ဟုတ်ပါတယ်။အဲ့ဒါကဘာလဲဆိုတော့သူအိမ်မဲ့အိယာရဲ့အောက်ခြေကနေပင်ကိုပေါက်လေးတွေများစွာထွက်တာကြောင့်သူလည်းတန်ရှင်းလို့ဖို့လိုက်လံဖယ်ရှာရင်ခုနှစ်လမှအရွယ်လောက်ထိကြီးမာတဲ့အစိပ်ပြင်းဘရာဇီးပင်ကူအေယာမာကြီးထွက်လာတော့ကိုတွေ့ရပါတယ်ဒီပင်ကူဟာတစ်ချက်ကိုက်လိုက်ရုံနဲ့အမြင်အာရုံတွေဝေဝါးသွားပြီးအာရုံကြောတွေပျက်စီးကအသက်တောင်ဆုံးရှုံးနိုင်တဲ့အထိအန္တရာယ်ရှိလွန်းလာပါတယ် guys နေရာမှာကျွန်တော်သာဆိုရင်ပင်ကူပေါက်လေးတွေတွေ့တဲ့ခရေကအခန်းထဲကပြေးထွက်မှဖြစ်ပေမဲ့ guys ကတော့ဓာတ်ပုံဆရာတအုပ်ပြီးပြီးရရှိလာတဲ့အခွင့်အရေးကိုအသုံးပြုပြီးအေယာမာဘရာဇီးပင်ကူကြီးရဲ့ခလေးတွေရဲ့ပုံကိုပါအကောင်းဆုံးဓာတ်ပုံရိုက်ကူလိုက်ပါတယ်အရင်တော့ဒီတပုံဟာလည်းနာမည်ကြီးသွားခဲ့ပြီး2021ခုနှစ်ရဲ့အလှပဆုံးတော်ရိုင်းတပုံစုပါရရှိသွားခဲ့ပါတယ်။ Fancy Fiddle ကျွန်တော်တို့ခုမြင်နေရတဲ့ Violin ကြီးကနှစ်ပေါင်း900ကျော်လောက်တက်တန်းရှိပြီးတန်ကြေအားဖြင့်တော့ American Dollar တန်း20နဲ့ကမ္ဘာဈေးအကြီးဆုံးတရောတစ်လက်အဖြစ်တည်ရှိပါတယ်။ဒီတရောရဲ့အနောက်မှာတော့ American Dollar 16တန်းနဲ့ Futan Guarnieri ဆိုတဲ့တရောကရပ်တည်နေခဲ့ပါတယ်။Futan Guarnieri ဆိုတဲ့တရော့ကို1940ခုနှစ်မှာ Gisan ဆိုသူကအီတလီလက်မှုပညာရှင်တယောက်ကဖန်တီးထားတာဖြစ်ပြီး19ရာစုအရောက်မှာတော့ Belgian တေးရေးဆရာ Henry ကတဆင်လက်ဆင့်ကမ်းပြီးပိုင်ဆိုင်ခဲ့ပါတယ်။ Henry ဟာသူ့ရဲ့တရော့ကိုအရင်ပဲကြိုက်နှစ်တရာကြောင့် Futan Guarnieri လို့သာနာမည်ပေးထားကသူတည်သွားရင်လည်းသူနဲ့တူတရော့ကိုမြှုပ်ပေးဖို့တောင်းဆိုခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ဆန္ဒကိုတော့အကောင့်ထဲမပေါ်ပေးကြဘဲသူတည်ဆုံပြီးနှစ်အနေငယ်အကြာမှာ Iran Stalker ဆိုတဲ့ဗီဒိန်လူမျိုးတအုပ်ကဒီတရော့ကိုဝယ်ယူသွားခဲ့ပါတယ်။ဒါပေမဲ့လည်း Iran ကအဲ့ဒီတရော့ကိုတန်ဖိုးထားခြင်းမရှိဘဲသူ့ရဲ့အိယာအောင်မှာနှစ်ပေါင်း90ကျော်လောက်တင်စီခဲ့ပါတယ်။ပြီးခဲ့တဲ့2010ခုနှစ်အရောက်မှာတော့အဖိုးကြီး Iran ဟာသူ့တင်ခဲ့တဲ့တရော့ကိုပြန်အမှတ်ရပြီးလေးလံတင်ရောက်ချခဲ့ပါတယ်။ဒီလိုမျိုးလေးလံတင်ရောက်ချတဲ့အခါမှာတော့တန်ကြီး16တန်းလောက်ထိရရှိခဲ့ပြီးလေးလံအောင်ခဲ့တဲ့သူတွေကလည်းဒီတရော့ကို Iran Akimirat ဆိုတဲ့တရော့ပညာရှင်မလေးတယောက်ကိုလက်ဆောင်ဖြည့်ပေးရခဲ့ကြပါတယ်။အဖိုးကြီး Iran ဟာဒီတရော့ကိုဂရင်အောက်မှာတင်ထားခဲ့တဲ့ဆိုတဲ့သတင်းထက်16တန်းနဲ့တရော့တစ်လက်ကိုလက်ဆောင်ဖြည့်ပေးတယ်ဆိုတဲ့သတင်းကကျွန်တော်ကိုပိုပြီးအံ့ဩစေမိပါတယ်။ကဲဒီတော့ပရိသတ်တို့ရေပြောရင်ယုံမလားတော့မသိဘူး။အခုချိန်ထိဘာလက်ဆောင်မှကျွန်တော်လည်းကြီးကြီးမားမားမရဘူးသေးပါဘူး။16တန်းတန်းတရော့တလက်ကိုဂရင်အောင်မှာဒီလောက်ထိနှစ်ပေါင်းကြာပြီသူဘလို့များတင်းစီခဲ့တယ်လဲဆိုတာကတော့မေကွန်ထုတ်เสียပါဂရီနတ်ဖျားရှေးခေတ်ဂရီနတ်ဖျားရဲ့အကြောင်းဂရီတေရဲ့နေထိုင်မှုအစဉ်တန်းတွေအကြောင်းကိုအားလုံးပဲကြားပူကြမှာပါသူတို့နေထိုင်ခဲ့တဲ့ရှေးဟောင်းအဆောက်အုံတွေနဲ့အတုံးဆောင်ပစ္စည်းတွေဟာယနေ့ခေတ်တိုင်အောင်တန်မှုရှိနေစေပဲဖြစ်ပါတယ်ဒီလိုမျိုးအဖိုးတန်းဂရီရေတနာတမျိုးဟာတင်းတို့ရဲ့အိတ်ခန်းကအဲ့ရအောင်မှာရောက်နေမယ်ဆိုရင်ဘာလို့မလဲဗျ2016ခုနှစ်လောက်တုန်းကဘရီဒင်အဖိုးကြီးတူဟာသူ့ရဲ့အိယာအောက်ကနေနှစ်ပေါင်း2300လောက်တက်တန်းရှိပြီဖြစ်တဲ့ရှာပါတဲ့ဂရီလက်ရာတရဖူတစ်ခုကိုတရင်းစားဆက်ကူအစုပ်တွေနဲ့ပတ်ရည်ထားတာတွေ့ရှိခဲ့ပါတယ်။အဲ့ဒီတရဖူဟာကာလာပေါင်းစည်းအရဒေါ်လာ133,000နဲ့26,000ကြားတန်မှုရှိခဲ့ပါတယ်။နောက်ပြီးဒီဘရီဒင်အဖိုးကြီးဟာဒီလိုမျိုးတန်မှုကြီးရတနာတစ်ပါးကိုဘယ်လိုများပိုင်ဆိုင်ခဲ့တယ်လဲဆိုတာဘယ်သူမှမသိခဲ့ပါဘူး။
ရှာပါပြီးမြင်မြတ်တဲ့ပန်းမွေးပုံစံနဲ့ဒီဇိုင်းထုတ်လုပ်ထားတဲ့ဒီတရဖူဟာရှေးခေတ်တော်ဝင်မျိုးနွယ်တွေမှာသာဝင်မြန်းစင်တဲ့ရတနာတစ်ပါးလေးဖြစ်ပါရယ်ဒီလိုနဲ့2016ခုနှစ်နောက်ပိုင်းမှာတော့ဒီအဖိုးကြီးကတရဖူကိုရောင်းချလိုက်ပြီးလို့ကြေညာပြီးဘသူကိုရောင်းပြီးဘလောက်ရခဲ့တယ်လဲဆိုတာလည်းသတင်းမထုတ်ပြန်ခဲ့ပါဘူးကျွန်တော်ဗီရန်ဖိုးကြီးလိုမျိုးအေးရအောက်ကနေတန်မိုးကြီးတဲ့ပစ္စည်းလေးများတွေ့မလားလို့ရှာဖွေကြည့်တင်ပါရယ်လောလောဆယ်တော့ကျွန်တော်ရဲ့ဂရင်အောက်မှာအုတ်ထုတ်အစုပ်ပြက်တွေနဲ့ကြွက်တိုက်ကြီးတစ်ခုရှိနေမှာတော့ထေချာပါရယ်ဂျော့ရှ်ရဲ့ထမင်းစားကန်ကျွန်တော်တို့ရှင်သန်နေထိုင်ရဒီကဘာကြီးမှာတစ်နှစ်ကိုခလေးပေါင်း၈တန်းလောက်ပုံမှန်ပျောက်ဆုံးနေတယ်လို့ကျွန်တော်ပြောရင်ပြိတ္တလို့ယုံမှာမလားဗျ။ဒီလိုပျောက်ဆုံးခြင်းတွေအကြောင်းလဲများစွာသောမိဘတွေအတွက်ဖော်ပြလို့မရတဲ့နာကျင်စရာခံစားချက်တွေအဖြစ်တည်ရှိနေမှာပါ။ကျွန်တော်ငငယ်တုန်းကအမှတ်တိုင်တစ်ခုမှာမိဘတွေကျွန်တော်ကိုမေးထားတာကြုံခဲ့ရပူပြီးညံကောင်းတဲ့ကျွန်တော်ကတော့မိဘတွေပြန်ရှာမှာကိုမဆောင်ပဲကိုပါသကိုပဲအိမ်ပြန်ပြီးလမ်းလျှောက်ခဲ့ပါရယ်။ကဲကျွန်တော်အကြောင်းနေထားလိုက်ပါဦး။အခုပြောချင်တဲ့ခလေးပျောက်တဲ့အကြောင်းကတော့2018ခုနှစ်တုန်းကဗြိတိန်နိုင်ငံမှာဖြစ်ပျက်ခဲ့တာပါ။မီရှဲဒင်းနစ်လို့နာမည်ရတဲ့ဘရီဒေမင်းကလေးတဦးကမနက်9နာရီဝန်းကျင်လောက်မှာသူ့ရဲ့သားဖြစ်သူဂျော့စ်ပျောက်ဆုံးနေတာကိုသတိထားမိခဲ့ပါရယ်။ညာတော့ကသားဖြစ်သူဟာကိုယ်အခန်းထဲမှာတေချာအိပ်စက်ခဲ့တယ်ဆိုပေမဲ့မနက်မိုးလင်းမှာရှာမတွေ့တာကြောင့်ခေါင်းမိတောက်ပြီးရဲစခန်းကိုအကြောင်းကြားကသားဖြစ်သူကိုရှာခိုင်းခဲ့ပါရယ်။ဒါကြောင့်လဲရဲတပ်ဖွဲ့တွေလည်းသူတို့အနီးပါဝန်းကျင်ကမြေချောင်းတွေကအစာနေရာအားလုံးကိုပိုက်စိတ်တိုက်ရှာပေမဲ့ဂျော့စ်ကိုမတွေ့ခဲ့ရပါဘူး။ဒီလိုနဲ့ရဲတွေလည်းနောက်ဆုံးတစ်ကြိမ်အဖြစ်မီရှဲတို့အိမ်နဲ့ထပ်မံရှာဖွေတဲ့အခါမှာတော့ဂျော့စ်ရဲ့အခန်းထဲကနေမမျှော်လင့်ထားတဲ့မြင်ကွင်းတစ်ခုမြင်တွေ့လိုက်ရပါတယ်။ဟုတ်ပါတယ်။အဲ့ဒါကတော့သူ့ကိုတွေ့လိုက်ရတာဟာဂရင်အောက်ကနေအပြင်ကိုထိုးထွက်နေတဲ့ဂျော့စ်ရဲ့ခေါင်းလေးပါ။လူကြီးတွေအားလုံးဟာလည်းသူ့ပြောက်လို့ခေါင်းမိတောက်လိုက်ရှာပေမဲ့ဒီကိုနှစ်အရွယ်တကောင်သားဂျော့စ်ကတော့ကြောင်မတက်ချင်လို့ဂရင်အောက်မှာဝင်ပုံရင်းစော်ကစားနေခဲ့တာပါ။ဘလောက်ထိရိုက်ချင်စရာကောင်းတဲ့ကလေးလဲဗျာ။တော်တော်လေးကိုဂျိုးဆိုးပါလူကြီးမင်းတို့လည်းလူကြီးမင်းတို့ရဲ့ခလေးတွေမျက်စိရှိကပျောက်သွားပြီဆိုရင်တော့တခြားနေရာတွေအရင်မရှာဘဲအိမ်ရဲ့ဂရင်အောက်ကောင်အရင်ဆုံးရှာဖို့တိုက်တွန်းလိုက်ပါစေ။ဘလို့ပဲဖြစ်ဖြစ်ပါကြောင်မတက်ချင်လို့ညာဘက်အိမ်ရာတွေကဝင်ပုံးနေတဲ့ Josh idea ကတော့တော်တော်လေးချီကျူးဖို့ကောင်းပါရဲ့။အရှုပ်ပွားများဒီတစ်ခါမှာတော့ဂေါ်ဒီမာလာနိုင်ငံမှာဖြစ်ပျက်ခဲ့တဲ့အိမ်ရာအောက်ကထူးဆန်းတဲ့အပေါက်ကြီးတစ်ခုအကြောင်းပြောပြပေးသွားမှာပါ။2011ခုနှစ်တုန်းကအသက်65နှစ်အရွယ်ဂွာဒီမာလာနိုင်ငံသူမိန်းမကြီးတယောက်ဟာသူ့ရဲ့မိရိနဲ့အတူတူအိမ်ရှိမှာထွက်ထိုင်ပြီးအင်ဂျီချုံနေအိမ်နာကနေအရန်ကိုကျေလောင်တဲ့ပောက်ကွဲတံတစ်ခုကြားလိုက်ရပါတယ်။ဒါကိုသူမဟာလဲပုံမှန်ကားတိုင်းမှုဖြစ်တယ်လို့ပဲသတ်မှတ်ပြီးအနီးနားပါဝင်ခြင်းကိုစူဇန်ထွက်ကြည့်ပေမဲ့အနီးနားတဝိုက်မှာပုံမှန်မဟုတ်တဲ့ထူးခြားတဲ့ဖြစ်စဉ်မျိုးလည်းဘာမှမရှိခဲ့ပါဘူး။ဒါကြောင့်သူမလဲကိုယ်အိမ်ကိုပြန်လာတဲ့အခါမှာတော့အဲ့ဒီပောက်ကွဲတဲ့အတန်ဟာသူမအိမ်ထဲကမှန်သိရပြီးသူမအိတ်တဲ့အိတ်ခန်းရဲ့အိတ်ရအောင်မှာ39ဘီလောက်နဲ့31လက်မအကျယ်ရှိတဲ့အပေါက်ကြီးတစ်ခုဖြစ်ပေါ်ခဲ့ပါရယ်။ဒီလိုအပေါက်မျိုးတွေဟာဂွာဒီမာလာနိုင်ငံရဲ့နေရာအနှံ့မှာဖြစ်ပေါ်လေးရှိပြီးမြေသားအနေထားအရမိုးရွာချိန်တွေမှာဆိုရင်မိုးရေစီးလာတာကြောင့်အောက်ခြေကြောက်နေရံတွေဟာတိုက်စားခံရပြီးမြေသားတွေအကွက်ကအပေါက်ကြီးတွေအဖြစ်ပေါ်ထွက်လာရတာပါ။မှတ်တမ်းတွေအရကတော့2008ခုနှစ်လောက်တုန်းကလည်း462ဘီလောက်ကျယ်တဲ့တွင်းပေါက်ကြီးတစ်ခုဟာလမ်းမအလယ်မှာဖြစ်ပေါ်ပူပြီးလူ3ယောက်နဲ့ထရက်ကာတစ်စီးဟာအဲ့ဒီအပေါက်ထဲကိုပြုတ်ကျတေးဆုံးမှုပါရယ်။အခုဂွာဒီမာလာမိန်းမကြီးဟာလည်းကံကောင်းတယ်လို့ပြောလို့ရပြီ။သူမအိတ်နေတဲ့အချိန်မှာဆိုရင်ဒီဖြစ်စဉ်ဖြစ်ပေါ်ခဲ့မယ်ဆိုရင်တော့သူမလည်းအပေါက်ထဲကြာမှာတော့တည်ကြပါရယ်။တဆီဆဆန်အဖြစ်ပြက်ဒီတဆီဆဆန်အဖြစ်ပြက်တစ်ခုကိုတော့2014ခုနှစ်က Brian နဲ့ Brick ဆိုတဲ့ American ဇုံတဲ့သူတွေတို့နေထိုင်ရာတိုက်ခန်းမှာကြုံခဲ့ရတာပါ။သူတို့နှစ်ယောက်ဟာအပြင်မသွားခင်အခန်းကိုတည်တည်ကြာကြာတက်တက်ရရထားခဲ့ပြီးမှလည်းပြန်ရောက်တဲ့အခါမှာတော့အခန်းအနေထားအလုံးဟာပြောင်းပြန်ဖြစ်နေခဲ့ပါရယ်။အဲ့ရဘေးပဝင်ချင်မှလည်းရှုပ်ပွားနေခဲ့သလိုတကားလက်ကင်တွေဟာလည်းလိုရှင်းတွေနဲ့ပေးချန်ညစ်ပတ်နေကြတာပါဒီလိုနဲ့ဆက်ကြည့်ရင်အိမ်သားထိုင်ကုန်တွေမှာလည်းပေးချန်တာကြောင့် Brian တို့အတွေ့လဲရဲကိုခေါ်ပြီးစစ်ဆေးခိုင်းခဲ့ပါတယ်ရဲတွေလည်းအခုအမှုမှာဘာပစ္စည်းမှပျောက်ဆုံးခြင်းမရှိတာကြောင့်တရယောက်ကစားနောက်တယ်လို့ပဲယူဆပြီးပြန်မယ်အလုပ်မှာတော့ Brian ရဲ့မိန်းမဖြစ်သူဟာထူးဆန်းတဲ့အတန်တကူကိုသူတို့အခန်းထဲကနေချလိုက်ရပါတယ်ဒါကြောင့်မလို့ရဲတွေဟာလည်းသူတို့အိမ်ခန်းစီကိုတွားရောက်စစ်ဆေးရှာဖွေတဲ့အခါမှာတော့ဂရင်အောက်ကနေမထင်ထားတဲ့လူအတူကိုတွေ့ရှိခဲ့ပါတယ်သူတွေ့ရှိခဲ့တဲ့သူကတော့ခရစ်စတန်မက်တနီလို့အမည်ရတဲ့အသက်28နှစ်အရွယ်စိတ်သိမ့်မနှံတဲ့အမျိုးသမီးတဦးဖြစ်ပြီးအဲ့ဒီမိန်းကလေးဟာဆေးရုံကထွက်ပြေးရင် Brian တို့အိမ်ထဲကိုဝင်ရောက်ပုန်းခိုနေတာပါဒီလိုမိန်းမကိုမြင်ပြီးမှတော့ Brian တို့ဇုံတွေလည်းသူ့မကိုတနာသွားပြီးအမှုမဖွင့်တော့ပဲဆေးရုံမှာအဆင်ပြေပြေနေနိုင်ဖို့အတွက်ပြန်လည်ကူညီပေးခဲ့ကြပါရယ်ထူးဆန်းတဲ့အန်ဒီရယ်လူတယောက်ဟာအတင်မထင်မထားတဲ့အချိန်မှာတင့်ကြင်အောင်ဝင်နေမယ်ဆိုရင်ဘာလုံးမလဲဗျမီရာလိုနာမည်ရတဲ့အသက်20အရွယ်ကောင်မလေးတယောက်ဟာသူမချစ်သူနဲ့ဖုန်းပြောနေရင်တိုက်ခန်းအစ်စ်ကိုပြောင်းရွှေ့လာခဲ့ပါတယ်။ဒီလိုနဲ့အိတ်ခန်းထဲရောက်မှတော့အရာပေါ်တက်နာဖို့ပြင်နေတော့ပြောနေတဲ့ဖုန်းဟာလွတ်ကျသွားတာကြောင့်အောက်ကိုကုန်းကောက်ကိုဟန်ပြင်းလိုက်တာပေါ့။ဒီလိုမျိုးကုန်းကောက်နေရင်သူမရဲ့ဂရင်အောက်ကယောက်ျားချစ်တော်နှစ်ဖက်ကိုတွေ့ရတာကြောင့်ကြောက်လန့်အော်ဟစ်ပြီးအကူညီတောင်းကရေချိုးကန်းနဲ့ထွက်ပြေးခဲ့ပါတယ်။ဒီမှာတစ်ခုကန်ကောက်တာကတော့မီရာရဲ့တိုက်ခန်းဟာအောက်ဆုံးတဲ့ဖြစ်နေခြင်းဖြစ်ပြီးရေချိုးကန်းပရင်ပေါက်ကနေအပြင်ဘက်ကိုအလွယ်တကူပဲကျော်ဖြတ်နိုင်ခဲ့ပါတယ်။
အဲ့ဒီနောက်တော့ Jerry နဲ့တူသူမအခန်းစီပြန်ကြည့်တဲ့အခါမှာတော့မိဖို့ကြတော့တားကင်ထားတဲ့အမျိုးသားတအူကိုတွေ့ရပြီး Jerry ကလည်းအဲ့ဒီလူကိုဖမ်းဆီးချုံအောင်ကြပါရယ်တော်တော်လေးကံကောင်းတဲ့မိသားလို့ပြောလို့ရမှာပါတကယ်လို့သူမဖုန်သားခရင်အောင်ပြုတ်မကြဘူးဆိုရင်တော့အခုချိန်မှာသူမရဲ့ဘဝဟာမတွေးဝင်စရာပါဟုတ်ပါတယ်ဒီလိုမျိုးဆက်လက်ပြီးမိရာရဲ့အဖြစ်ပြက်လို့ပဲ2014ခုနှစ်မှာတော့ Britain နိုင်ငံမှာပုံစံတူအဖြစ်ပြက်တစ်ခုဖြစ်ပျက်ခဲ့ပါတယ်အသက်16နှစ်အရွယ် Kylie ဆိုတဲ့ဆဲကျော်သက်ကောင်လေးတဦးဟာလည်းအသက်မပြေသေးတဲ့အသက်16နှစ်အရွယ်ကလေးမလေးတယောက်ကို online ကနေငါမင်းကိုစောင့်ကြည့်နေတယ်ငါအခုမင်းအိမ်ရောက်နေပြီဆိုတဲ့စာရေးတောက်လျှောက်ပို့တာကြောင့်ကောင်မလေးလည်းကြောက်လန့်ပြီးသူမခံနိုင်မအေးရတော့ပဲအမေဖြစ်သူနဲ့တွားရောက်အိပ်စက်ခဲ့ပါတယ်ဒီလိုနဲ့မနက်နိုးလို့သူမရဲ့အခန်းကိုပြန်လာတဲ့အခါမှာတော့သူမရဲ့ခရင်အောက်မှာအိတ်ပျော်နေတဲ့ခိုင်လီကိုတွေ့ရပါတယ်။ခိုင်လီလည်းရုတ်တရက်လန်နိုးသွားခဲ့ပြီးကြံမရတဲ့အဆုံးကာမာလီရဲ့ဖုန်းကိုယူပြီးထွက်ပြေးခဲ့တာပေါ့။ကာမာလီအမေကလည်းရဲတိုင်ပြီးခိုင်လီကိုဖမ်းဆီးစေကခိုင်လီလည်းတန်ကြီးပေါင်တရားနဲ့အတူလူငယ်ထိမ့်သိမ်းစခန်းကိုပို့ဆောင်ခံလိုက်ရပါတယ်။ဒီဖြစ်ပျက်မှာ16နှစ်အရွယ်ကာမာလီကခိုင်လီခိုးဝင်တဲ့ညကသူမအခန်းနဲ့ပြန်အိတ်မယ်ဆိုရင်လည်းယခုထပ်ပို့ပြီးရှုပ်ထွေးတဲ့ဖြစ်ရပ်တွေကြုံတွေ့သွားရနိုင်ပါတယ်။ Mattress မွေရကျွန်တော်တို့အားလုံးကောင်းမွန်တဲ့နေသနေကိုစတင်ဖို့အတွက်တတောင်တတာဖြစ်စေမဲ့အရာတွေမှာအိပ်စက်အနားယူကြရပါတယ်။အခုကျွန်တော်ပြပြမဲ့အဖြစ်ရကတော့ရီယာခတ်ငိုအခတ်တော်တော်လေးဟာတာဆန်ပြီးအန်ဒီရဲ့များလွန်လာပါတယ်။2018တင်ခုတုန်းကစပိန်နဲ့အာဖရိကနယ်စပ်တနေရာမှာရှိတဲ့မလီနာဆိုတဲ့မြို့လေးမှာထူးဆန်းတဲ့ရှာဖွေမှုတစ်ခုဖြစ်ပေါ်ခဲ့ပါတယ်။အိမ်သုံးမှုရာတွေတဲဆောင်တဲ့ကားကိုစပိန်နယ်မြေရဲကင်းဆောင်ကနေမတင်ကားလို့ဖောက်စစ်ဆေးတဲ့အခါမှာတော့အဲ့ဒီမှုရာတွေကနေအာဖရိကလူမဲကောင်လေးနှစ်ဦးကိုရှာဖွေတွေ့ရှိခဲ့ပါတယ်။တကယ်တော့သူတို့နှစ်ယောက်ဟာပုံမကောင်းမွန်တဲ့ဘဝနေထိုင်မှုပုံစံကိုလိုချင်တာကြောင့်ဥရောပနေမိတဲ့ကိုခိုးဝင်ပြီးအခြေချဖို့စ조사ခဲ့တာပါဒီလိုမျိုးမှုရတယ်မှာမွန်ချက်လှောင်စွာပိတ်နေပြီးအချိန်ကြာမြင့်စွာနေခဲ့ပြီးနိုင်ငံခိုးဝင်မှုမအောင်မြင်ခဲ့တဲ့သူတို့နှစ်ယောက်တော့စိတ်မကောင်းဘူးလို့တော့ပြောချင်ပါတယ်နောက်ထပ်ထူးဆန်းတဲ့ဖြစ်ပျက်ကတော့2015ခုနှစ်တုန်းကမက္ကဆီကိုနိုင်ငံမှာဖြစ်ပျက်ခဲ့တာပါမက္ကဆီကိုမိသားစုတစုဟာသူတို့အနာယူအိပ်စက်ဖို့အတွက်မှုရအစ်တစ်ခုဝယ်ယူလိုတာကြောင့်မှုရအစ်စ်ရောင်းတဲ့ဆိုင်မှာတွားရောက်ကြည့်ရှုခဲ့ပါတယ်ဒါပေမဲ့သူတို့အိမ်ရောက်လို့ဝယ်လာတဲ့မှုရကိုဖွင့်ဖောက်တဲ့အခါမှာတော့ဂျင်းမိသွားတယ်ဆိုတာသိလိုက်ရပါတယ်။ဘာလို့လဲဆိုတော့မှုရဟာအပေါ်အောင်အရာကင်းအကောင်းတိုင်းရှိပြီးအထယ်မှာ250လောက်တက်တန်းရှိနေပြီလို့ထင်အောင်ဆုပ်ဖြတ်နန်းစော်နေတဲ့မှုရဖြစ်လို့ပါ။ဒီဖြစ်ပျက်ဟာမက္ဆီကိုမိသားစုအတွက်တော့လက်တွေ့ချင်းအကြီးစားတစ်ခုကြုံလိုက်ရပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့ကဘာတဝံကလူနေအိမ်ရာတွေအောက်မှာတွေ့ရတဲ့ထူးထူးဆန်းဆန်းအကြောင်းအရာလေးတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါ။အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ထဲမှာဘယ်တစ်ခုကပရိသတ်တို့အတွက်သဘောအကျစီဆုံးလဲဆိုတာကိုခေါ်မမှာပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုရင်ဒီနေ့အစီအစဉ်လေးကိုတော့ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။